ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်မြန်မာ Audio Book Library ရဲ့ပရိသတ်ကြီးများအားလုံးမင်္ဂလာပါရှင်ယနေ့ညတင်ဆက်ပေးမယ့်ဇာလံအကြောင်းအရာလေးကတော့စာရေးသူတော်ရာဆွေရေးသားထားတဲ့လူတယောက်အကြောင်းဆိုတဲ့ဇာလံလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နာတော့တာစမေးကြပါအောင်ရှင်ဤနေရာသည်အခါကာလအလျောက်စိတ်တုံးသွားပါပြီဤနေရာတွင်ကွဲလွန်သောအခါကာလကအိမ်ခြေ၄-၅လုံးမြရှိခဲ့ပူပါသည်နောက်တအိမ်စီတအိမ်စီပြောက်ရွေ့သွားခဲ့ရာလူငယ်တော်၅နှစ်ခန့်ကစပြီးတော့ဖြင့်တိမ်ထီးတဲ့ကြံခဲ့တော်သည်ယခုကဤတိမ်ထီးတဲ့ပင်မရှိတော့ချမ်းမြေအလုံးသည်စိတ်တုံ၍သွားပါပြီကျွန်တော်သည်အကြသေးမီကမှလူသွားရက်စဲသွားသောခြေရာလမ်းကြောင်းပေါ်မှာတယောက်တည်းမတ်တဲရက်လျက်ရှိနေပါသည်ရှေ့တိုးလို့တော့မဖြစ်တော့ပါဝါဝဲထရန်ကစီလျက်နေပါပြီရှေးရခင်တို့ကဆိုရင်ကျွန်တော်သည်ဤခြေရာလမ်းကြောင်းမှာပေါ်ပြပါတိမ်ထီးတဲ့သူဥရဟူသွားခဲ့ပါသည်ယခုကမလန်းတာတော့ပြီမှန်းမြော်ရမ်းရော်ကားသာအတိတ်ကိုကျွန်တော်ရှေ့၄-၅တောင်မြောက်အကွာ၌သူ့နှစ်ဖူကိုလက်ဝါအုပ်၍ပြာနာမုံမွားသောမျက်လုံးအစုံဖြင့်ကျွန်တော်အားစိတ်စိတ်ကြည့်နေသောအဖိုးအိုဦးထိုးစိန်ဒီလောက်အနီးကပ်တောင်မှမသေးကွဲတော့ဘူးလားသူသည်ဝမ်းသာအားရနေဟဲ့ဘိုးချင်းငါထင်တော့အထင်သားပဲမင်းရောက်တယ်ကြလို့ငါမောင်ခို့လွတ်ထားလိုက်ပြီယော့ဒီမှာကျွန်တော်လက်ထဲကအထုပ်ကိုသူ့အားကမ်းလှင်တော့ခါဘာလဲကွမစုံတော့ကြီးတွေလေပြုတ်ပြီးတာဟာကောင်းပေါ့ကွာတမယာတီးနဲ့တုံမယ်စိန်ခမိခွေးချမတမယာတီးသွားခုစံယုတ်တီးစိန်နဲ့စွတ်ခဲ့သွေးကျင်ရတော့ချင်းမြန်တော့ဒေါ်စိန်ခသည်မဆိုင်မဆပင်အိမ်ပေါ်မှဆင်းသွားတော့အခါကျွန်တော်တို့နှစ်ယောက်ကအိမ်ပေါ်ရောက်ပြီးဦးတော်ဆိုင်ကမိဖို့ကြောင့်ဝင်ရဲ့စက်တော်လီကျွန်တော်ကမျိုးရက်တွင်ရံမတော့မီဘီယာနဲ့ပျော်ပြီးတော့ထညက်အရက်ယူရအောင်သွားတော့ကိုမောင်ခိုးပြန်မရောက်မီဦးတော်ဆိုင်အိမ်မှာအမြဲတမ်းအသိရှိနေတတ်သောထန်းရည်ကိုစာကိုင်းပြီးကျွန်တော်လူရဲလို့ဖြစ်လာခဲ့ပြီးသူရဆိုရဲ့ကျွန်တော်ကတွင်စတဲ့ဝင်ခဲ့ဒီမှာကျေးရွာတဘာဝအလျောက်ဤထန်းရည်သားဖြစ်လေရာဘဲခါပဲကို့ရွာပြန်ရောက်ရောက်ဒီထန်းရည်လေးတခွတ်တပလာတော့မော့လိုက်ရမှာသို့တော်လည်းပဲတောက်တက်ဝိုင်းရင်လာတော့ဤထန်းရည်များနဲ့တင်းမတိန်နိုင်ပြီထန်းရည်ကိုထညာချံခညာကိုကစော်စိန်ဤကစော်ကိုမှပေါင်းတင်သောချဲ့ရက်ကြမှာပဲဒုံတက်ရတော့ဤနောက်နိုင်ဤဝအတွင်း၌မောင်းခိုးပြန်ရောက်လာပြီဖြစ်၍ကျွန်တော်တို့ချဲ့ရက်ပွဲစလိပြီမစုံတော့ကိုတက်မရသည်မြုပ်တီစိန်နဲ့တုံးနနမေအောင်ကျွတ်တုံဦးကြီးအကွင်းကွင်းလီနေဒီလိုပစုံတော့မှာကျွန်တော်တို့ကျေးရွာသားများစားရဖို့ခဲရင်လှပေးသည်ကျွန်တော်ဤဇာတိညွာနယ်ပယ်မှာမြင့်နေမနီးပါမိုးခါသာချောင်းမြောင်အိအိုင်တွင်ရေရှိပေစောင်းဦးပေါက်တီမှာစားပြီးရေချောက်တော်ရာဘဲမှာပစုံတော့ဆိုတဲ့တရဝါရှိအန်ဤမျိုးကစဲတွင်အခြားရက်ကရေခဲရိုက်တင်လာတာတွေရှိပါသည်သို့သောကျေးရွာဆင်းရဲသားများသည်
ဤပဇွန်တော့စေကိုပေး၍အပဲလျင်စားနိုင်အန်နီထို့ကြောင့်ကျွန်တော်သည်ရွာကိုပြန်ပြီဆိုရင်ရန်ကုန်မြို့မှပဇွန်တော့ကိုပြုတ်၍လကောင်းငမင်းငချင်းကိုကြော်၍လကောင်းစောင့်ကြည့်ခဲ့ရာကိုနှင့်ယင်းဤသူတို့အားစားစေပါသည်ကျွန်တော်သည်အိုးထိုးဆိုင်ဆွဲထုတ်လာသောပဇွန်တော့ပကံကိုကြည့်၍မိဖို့ကြောင့်တဲ့ကအင်ရှင်မအားအကြီးကခမရထမင်းနဲ့စားဖို့ခွဲယူမထားသေးဘူးလားဗျဟဲ့ငါနေ့ပစံတော့မစားချင်ဘူးဟဲ့အကျော်တက်တယ်လို့တို့ပြန်ပြောကဦးထွန်စိန်ကဟဲ့ဒီကောင်မကောင်းမှဆုံးမှသိတာမှတ်လို့ကွာပြောမနေပါနဲ့哦တော်သားအကောင်းနေစားပါဒါကြောင့်သူ့မျက်လုံးတွေကြောင်တောင်ကွဲတော့မယ်အစားတော့ကနည်းနည်းမှမလျှော့ဘူးကွယ်ကွယ်ဟေးအစားတော့တော့မလျှော့နိုင်ဘူးလူပြည်နေတာစားဖို့နဲ့တောက်ဖို့ဟာစိန်ခရဲ့ဟုတ်ပါ၏သူ့အမှန်ဝါဒဖြစ်ပါသည်ဦးထွန်းစိန်သည်ကျွန်တော်တိခဲ့သမျှကြေးရွာတွင်လဲပိုင်ရပိုင်ရှိဖို့မဆိုထားနှင့်အိမ်ဆောက်ရန်ချမ်းပိုင်မျှမရှိ၍သူများခြံတွင်တည်းသာခိုကက်ခဲ့ရသောလက်လုံးလက်စားဆင်းရဲသားများဖြစ်တော်လဲအရက်သေးသားကိုနေ့တိုင်းတောက်သည်သူထမင်းပွဲမှာဟင်းကောင်းမျိုးမျိုးမြတ်မြတ်ပါသည်သူသည်ကျွန်တော်တို့ရွာဇာတိမဟုတ်ပေအခြားရွာမှလာပြီးအိမ်အောင်ကြသူဖြစ်သည်ကျွန်တော်အမတ်တညာထားတတ်သောအရွယ်မှာသူသည်အသက်30ကျော်များဖြစ်သည်ကျွန်တော်တို့အိမ်နှင့်မျက်ဆောင်ထိုးဝက်ဘိုးအိမ်ကလေးမှာနေသည်ထိုချိန်၌သူမှာညီလူပြိုပေါက်တစ်ယောက်ရှိသည်ဤညီလူပြိုပေါက်ကကျွန်တော်တို့ရွာနှင့်နှစ်မိုင်မြောက်ဝေသောချောင်းသားရွာသို့သွားပြီးကြံထမ်းရသည်ဦးထွန်းစိန်အိမ်မှာကြံရောင်သည်ကြံရောင်ပုံမှာရိုးရိုးမဟုတ်ညနေချိန်မှာကာလသားတွေသူ့အိမ်ရှေ့တွင်ကြံခုတ်ပြန်ပွဲလှုပ်စေသည်ကြံကို10ချောင်း12ချောင်းစသည်ဖြင့်စုစည်းကဓမ္မနဲ့တစ်ချက်တည်းခုတ်အားလုံးပြတ်မပြတ်ကာယပလပြိုင်ပွဲပင်ဖြစ်သည်ဒီနည်းလို့တော့သူ့ကြံတွေတိတ်ရောင်ရသည်ပေါ်ဦးထွန်းစိန်သည်ကြေးတောသားပင်ဖြစ်တော်လေလက်ကြောတင်းအောင်မလုံးဒီလိုပဲညံကလေးလွာတုံးကကောင်းကောင်းစာကောင်းကောင်းတောက်ခဲ့သူဖြစ်သည်သူသည်ရခင်ကဓာတ်ခုံမှုနဲ့ထောင်သုံးလေးနှစ်လာကြားခဲ့ဘူးသည်ဆိုသဖြင့်ရွာမှာမဟုတ်မကန်ဇက်ဆက်ကျဲဆိုသည်နမဲအသိန်းသူဖြစ်သည်ကျွန်တော်အမတ်တညာထားတတ်သည့်အရွယ်မှစ၍ကနောက်ထပ်ဘာရာဇဝဲမှုများကျူးလွန်ရသည်ကိုမတွေ့ရတော့ပေ။သို့သောဤသို့ကျွန်တော်တို့အိမ်အနီးတွင်နေထိုင်လျက်ဖော်ပြပါကြံရောင်းစားနေစဉ်တွင်ရွာတကြီးနှင့်မြည်သောပရိပက္ခပြစ်ကြသည်မသိ။တနေ့တာ၌တကြီးကလာကျင်းသည်မောင်ထုံးစိန်မင်းဟာငါအိမ်အနီးမှာနေပြီးတော့ဒီလိုရွာကကာလသားတွေကိုအလောင်းအစားနဲ့ကြံခုတ်ပွဲလုပ်နေတာမကောင်းမှုထင်နေရွက်တန်းကမရက်ရင်ငါအရေးယူရလိမ့်မယ်တကြီးသည်သူနဲ့တင်းမြတ်စင်ကဘာမှမပြောချေအင်ဂျင်လည်းဤသဖြင့်ကလေးတွေကြံခုတ်ပွဲမှာတကြီးပင်လာ၍တဟီဟီတဟာဟာလှုပ်ခဲ့သေးသည်ယခုမှဒီလိုလာပြောတော့ဦးထိုးစိန်ကလက်သီးလက်မောင်းတန်၍ကျုပ်ခမည်းအိမ်နာလဲမနေဘူးကြံလဲရောင်းမစားတော့ဘူးတနေ့တော့တီးကြသေးတာပေါ့ဗျာထိုးတော့ပြန်ပြောပြီးနှစ်ရက်သုံးရက်အတွင်းမှာပင်ယခုအိမ်သုံးလေးအိမ်ချတော့ခြံခွက်တစ်ခုတို့ပြောင်းရွှေ့သွားခဲ့လေသည်ဦးထိုးစိန်မှာတသက်လုံးကိုပိုင်ချံမရှိဟုဆိုခဲ့သည်မှန်ပါသည်ကျွန်တော်တို့အိမ်နီးနေခဲ့စဉ်ကလည်းသူများကြံတဲ့ဖြစ်သည်။
ယခုလည်းအခြားသူချမ်းမင်းဖြစ်ပါသည်ကျွန်တော်တို့တောရွာဒေသတွင်ကိုပိုင်ချမ်းပြဿနာမရှိချေကွလန်းမြေကိုပိုင်ရှင်ထံခွင့်ပန်ပြီးတသက်လုံးလည်းနေသွားနိုင်ပါသည်လူမနေသည့်ချမ်းမြေကွက်တွေကပေါ်လာပါပြီချမ်းဆောင်ပင်ရသေးတော်ဟူသည်ကျွန်တော်တို့ရွာမှာဝါးကလည်းပေါ်လာရကဘဘိုးတိုင်ထူဝါတရံကဝါကြံခင်းအိမ်များဖြင့်တရက်နှစ်အတွင်ပြည်မြောင်နိုင်သည်ဥထုံးစိန်လိုအပေါင်းသင်ကောင်းသောကာလသားတယောက်ကိုဝါလကားပေးမိသူတွေဝိုင်းဝန်းကူစောက်ပေးမိသူတွေအများကြီးရှိသည်ထို့ကြောင့်ဥထုံးစိန်သည်တကြီးအိမ်နာကသူ့အိမ်ကလေးကိုဖျက်လို့မှယူမသွားပေတကြီးအားဂွားတိုက်ပြီးတမင်ထားပစ်ခဲ့သည်တကြီးကမောင်ထုံးစိန်မင်းအိမ်ဖျက်မယူတော့ဘူးလားထို့တော့မေတော့အခါတုတ်ပစ္စည်းမလိုချင်လို့ထားပစ်ခဲ့တာခမည်းဘူးလားဗျာရဲရွာတယ်မိထင်စိုးရင်ရတယ်ကွအေးလူမရှိတဲ့အိမ်ကဘယ်နှလုံးမိထတောက်မလဲဗျကလေးတွေလာပြီးစော့ရင်ပေါ့ရတော့ခမည်းတော်ဝင်မယ်ဗျာခမည်းကြီးလောက်လိုက်ပေါ့ဤတော့ဥထုံးစိန်သည်တကြီးနေကဏ္ဍကောစာဖြစ်ပြီးမှနောက်ပိုင်းတွင်တကြီးကိုဘယ်ငယ်နိုင်ကင်မိသွားသည်မသိဥထုံးစိန်အိမ်နောက်ဖွေးမှာကြုံဝိုင်းချိန်ဝိုင်းကြီးများပင်လှုပ်ပါလေသည်ထို့တယောအခါကျွန်တော်ဆင်းနေသားကြော်ခဲ့ပြီအလုံးမတ်တက်သားတက်အရွယ်ဖြစ်ပြီးကြက်ဝိုင်းတောက်ဝိုင်းတွင်ဝင်၍ထိုင်ပြီးဤမှာဥထုံးစိန်နှင့်ကျွန်တော်ခင်မေးရင်းနှီးမှုစာခဲ့လေသည်ဥထုံးစိန်မိမမဆိုင်ခါသည်ကျွန်တော်အဖေနှင့်မောင်နှမဝိုင်းခွဲတော်သည်သူတို့လေးများမှာသားသမီးမထုံကားခဲ့ချေဥထုံးစိန်ညီကိုချစ်ရာအိမ်အောင်ကြသွားသောအခါ၌တသက်လုံးပင်သူတို့လေးများနှစ်ယောက်ထဲသာသူတို့အိမ်တော်မှာရှိပေတော်သည်ဥထုံးစိန်သည်ကာလသာစက်သမားအတောက်သမားအကောင်းစားဆိုသည်ကိုရက်သည့်ရွာသည့်နမည်ခံယူသည်ညနေဆောင်ပြီဆိုပါကတောင်ခွနအိမ်မြောက်ခွနအိမ်ကြားလောက်အောင်သူလေးချင်းတက်ပြီးအရက်ကြိုးထပါလေသည်တနေ့တလေဒီတမမကြားရပါကဥထုံးစိန်အချားရွာသို့ခရီးသွားနေသည်ဟုလုံးအချို့မူသူဤအရက်ကြိုးထားတံကိုဗဟိုပြုကြသည်ဥပမာဟာစိန်လေးတောင်အရက်ကြိုးထားနေဗျဟာဘယ်ချိန်ရှိပြီလဲထို့တို့ဟူ၍သူကိုအများအပြင်းကာလသားချင်းကစိန်လေးကိုချစ်စနိုးခေါ်ကြသည်သူတို့တွင်ညနေတိုင်းစုပြီးတောက်ကြတော့လူတတိုက်ရှိသည်စိန်လေးကလေကျင်ထက်အရက်ချိုးထားလိုက်ပြီးဆိုရင်ဤတောက်ဖို့တတိုက်သည်မိမိအိမ်၌ရှိသောကြီးစရာကလေးများယူငင်၍သူတို့စိန်လေးအိမ်သို့ရောက်လာကြလေသည်သူတို့တောက်ဝိုင်းမှာတခါတရံကြောင်သားလိတ်သားမွေသားဖားသားစသည်များပါဝင်တတ်သည်ကျွန်တော်သည်ဒီအချိန်ကပင်သူတို့လူကြီးဝိုင်းတဲ့ဝင်ကအမည်းစာရင်မှာအတောက်စခဲ့ပေသည်ကျွန်တော်ဤမိခင်သည်အိမ်ဆိုင်ဖွင့်ရေးကုံစုံဆိုင်ရောင်းလျာကျွန်တော်ကငချောင်းငချမ်းများတဲ့ကသူတို့တောက်ဝိုင်းတို့ပို့ပေးဖို့လဲဝင်မလေးခဲ့ကြေဒီကောင်လေးကြီးလာရင်တို့လိုပဲအတောက်သမားဖြစ်မယ်သူတို့အကြမကြအမှတ်ချက်ချခဲ့ကြလေသည်ဤဒုတိယသူများချက်မြေမှာနေစဉ်ဥထုံးစိန်သည်ဘာကိုမှပင်ပန်းကြီးစွာမလုပ်ဘဲမယားဤလှုပ်စားဖြင့်တောက်တောက်ဆာဆာလူမင်းသားလှုပ်၍နေသည်သူဇနီးတဲ့ဒေါ်စိန်ခါကရက်ကန်ရက်သည်တို့ဦးတို့ဘရာကျော်ကောက်ညင်တို့စသောမုတ်ဘဲတေးစားရောင်းသည်တို့ဦးတို့ဘရာကျော်ကိုညနေကလေးကလှုပ်၍အိမ်မှာလည်းလက်ဖက်ရည်ကြံဝိုင်းနေ
ရောင်းချသဖြင့်ညအချိန်မှာသူ့အိမ်တွင်ကာလသားများနှင့်စီကားလာသည်ထို့ဖြင့်အကြီးခါသည်အောင်သွယ်လောက်ကိုလည်းမတောက်တခါဝါသနာပါလီတော်ဈေးသက်ချင်းတူလျင်ရောင်းပေါက်ဖြိုးသည်ပေါ်သူတို့တသက်သားမှာသားသမီးမရှိလင်းကိုမရမြသာဖြစ်လျာစောင်းမှုတောင်းမှုမကြက်တဲခဲ့ပေနောက်တခုဥတိုးစိန်အတွက်ကံကောင်းပြန်သည်မှာအကြီးခါသည်တင်းကောင်းကြွေကောင်းကိုမမောနှစ်သက်လာသည်မဟုတ်ပဲမပီရင်တိုးစရာများနဲ့ဖြစ်သလိုစားတောက်တတ်သဖြင့်အင်းလျာကောင်းမှန်သည်များဥတိုးစိန်အတွက်သာဖြစ်နေခဲ့ပေသည်အကြီးသည်နနမိုးတောက်လျင်ဘာပြီးဘာလုပ်ရမဲဟုလုပ်ငန်းစဉ်နဲ့ဥထုံးစိန်ကမနက်စာစားပြီးညစာဘာကြိတ်ရမီကိုစိတ်ကူးရင်နေပြီအောင်မလေးဒီလင်မယားနဲ့ဟဲ့မယားကအလုံးနဲ့လက်နဲ့မပြတ်လို့လင်ကအစားနဲ့ပစက်နဲ့မပြတ်စားတဲ့ဟဲ့ထို့သူအရက်ကပြောကြသည်အကြီးခသည်နနအစောကြီးထား၍ဘရကြော်ကြော်မိုးလင်းတော့တော့ဟူတုံနေတွဲရောက်ရန်ရွာယိုးလျှောက်ဩဘရကြော်တုံတော့ဟူတုံနေမြင့်ရွက်ပြန်ရောက်ပြီတမင်ဟင်ချာနေကင်းတွင်ရကန်းရညနေဘက်မှာတော့ဟူကြိုးဘရကြော်ကြော်ဖို့ကလေးပဲကြံစိညနေမှာရကန်းစင်ပြန်တက်ဥထုံးစိန်ကနေထန်တပြား၌ထိုင်းရည်ကြီးတောက်တလုံးအားဆွဲပြီးအိမ်တွင်ကန်ပန်၌ချိန်ကအိမ်နဲဝင်လိုက်တခွက်မော်လိုက်အမီးကလေးဝါလိုက်ပြန်ထွက်လာလိုက်ဆေးပြင်းလိမ့်နေအိမ်ရှိကပြင်းတွင်ထိုးကွင်းပေါ်ကထိုင်လိုက်လမ်းလူသွားစကားလမ်းပြောလိုက်အတန်ပြပြနဲ့တဆဆရီမော်လိုက်ဒီလိုပဲဝင်လိုက်ထွက်လိုက်ထိုင်လိုက်ရီလိုက်နဲ့နေသည်မူမရန်ကားချင်းလုံးဝမရှိအရက်ချင်အောင်မလုံးနနက်စာစားပြီးတော့အတောက်နား၍နေလေဆက်အိပ်သည်အဲညနေဆောင်၍နိုးတော့အခါရွှေပဟိုလေးချိုမဟုတ်ပဲလေးချင်းတက်ကအရက်ကိုထား၍ရက်ကိုညနေတောက်ချိန်ရောက်ပြန်ပဟေးဟုကြွေးကြော်သည်နဲ့ညီတော်ပင်ဖြစ်လင့်ကစားမဆိုင်ခါသည်သူ့ယောက်ျားကိုချစ်ကြောက်ယူသေးလိုက်ရသည်မှာအမောပါအရက်ကပင်ပြော၍ယူရသည်ဥထုံးဆိုင်တို့လင်မယားသည်ဤဒုတိယချက်မြေရ၌ဆယ်နှစ်မြနေသွားသည်နောက်တွင်ချန်ရှင်ကအခြားသူနှင့်ဤချန်ရောင်းဝယ်တဲ့၍သူတို့အားပြောင်းရွှေ့စေသည်နောက်ဆုံးပြောင်းခဲ့သောနေရာကပစိမ့်မြေမဟုတ်ဒေါ်စိန်ကအကိုရင်းချံဖြစ်သည်သို့သောရွာလမ်းမနှင့်မင်းနီဆန်ရွာနောက်ဘေးကြောင်ကြကြဖြစ်သည်တပြတကိုစိုးရင်ရသူတို့နေဝွင့်စရာမရှိပေဥထုံးစိန်လိုကားလာသားတယောက်အတွက်ကမှုစရာမလိုပါဤချက်မြေရန်ကြီးတွင်ဥတိုးစိန်တို့စနေပြီးသည်နှင့်နောက်ပိုင်း၌ကသူတို့ဆွေမျိုးသားချင်းများထဲမှလာရောက်နေကြသေး၍အိမ်လေးငါးအိမ်ပင်ဖြစ်ခဲ့သေးသည်မရှိစင်ရသားများကြီးဖြစ်ရကသူတို့အိမ်အောက်တွင်မှဝက်ကြက်ဘဲတွေအိမ်နံရံတွေကျန်းစုံးတွေမှပုံမြုံပလုံပလိုင်ခရာစသည်တွေနှင့်အသက်16နှစ်သားမှာ30နီးပါးအထိကျွန်တော်ဘဝခီသည်ရွာနေမနီမြို့ကြီးများတွင်သာကျင်လည်ခဲ့ရာဆယ်နှစ်တာများရွာနေအဆက်ပြတ်ခဲ့၍နောက်ဆုံးစာရေးဆရာဖြစ်နေကိုရွာကိုပြန်ရောက်သောအခါဦးထွန်းစိန်အားဟိုလုံးကလိုပဲတောက်တုံစာတုံတပြုံးပြုံးနဲ့တွေ့ရပြန်ပါသည်အချို့သူတောက်ဖော်တို့ကပဲ့ခဲ့လေပြီဟေးဘိုးချင်းရမင်းပြန်မလာခင်ကပဲတော်ရာရွှေတော်ရာရွှေဆိုတဲ့နာမည်တော့ငါကြားပြီးပြီကွာငါတူပြုတ်ချက်တာကောင်းလိုက်တာရ
变了了啥一下楼里的锅锅。以前呢这能阿达东西交比不同性格超市去比。如今的人的这能够标配目的过标注的。学比好比变变对个。年轻人当中可以不阿妈杀鱼。这能都爱你杀到开的面过的地压的。头上这能的。这里人这看那看说的咯。学过别人为他怕给今天的话大千面转三个大会面有上给比手里不同人转就那么没给吧大千面呢阿样还是个表面呢三家都给你个岁月大给的吗不同人爱面皮巴的哟对吗就那了这个都给杜阿兰兰的卡巴黎瓜不送到几里里不要逼的啊高那不瓜但没有听得懂没三个没亏钱吗但没有听得哭噻没有听谁来说客一个我都是那送啥多的不送到到别的就那的依靠学那这白老年月变个比那这老老家人我们过大西马萨拉的阿哥子阿爸生爷亚都拉山东燕那个过山草巴到小嘎片有的也得送马的拉山草燕那个的就比巴比阿查鲁亚阿龙加马加一喊冲你最记得马大家比大比谁要做给比都三马嘎故事超八多小嘎片有的也得送马的的别内容你别打面啦对都要嘎是的嘞马家给不啊不同声的阿达可能是做哪那是梦多嘞多一没站高的片啥奶娃奶多叫路娃娃零零几面皮巴的这哪里那送快卡给亚多娘吗都没人都有面这种种娃呢的过面面要没得的一下亚比东里拉面家这哪关大约学都便要多了地亚的不多省地步吗我阿太是阿坦培明天以晚上收割的回家也得到不同性阿彼得的不同性格在我可以打得高楼不阿太把药吃比我那可以参与的杀敌的松看拉进家了都拿回大比白拿的嘞他叫玩物成员趁一股变道的嘞比如玩个就被大比没一没来撇变的嘞他叫玩那个大鱼你来生多啊老生个没路铺就他给的趁家一面股都变的嘞艾里卡嘞加油如何礼拜给你礼拜有的记得吗阿妈的家里阿妈是的陪你家里可怕的嘞托你家里妈呗人家的没了的把多把有的怎么样一卡的一张我表皮我把的那你们呢变我进来嘿哎你呢明天是个哩我得个哩呀咯你有个表弟嘞嘿我不见得哩呀来打的都想我好带几日吗第六我可哩搞龙照顾是谁的呀让被杀呀的路不见表不得的姑娘呀不见是人都读一年不老还来没来的还把来没阿娘子
จ้าเลยตูเน่ตูซาบีตูโลเตมาบ่เปียตอบาเปียงูมะเนบาเน่รอละเลมะละเบเน่ลูซอรางมวยโทจี้บ่เปียตูงูตึ้งใส่ดองาตะเมยุไลตีอี้คาตีใส่เหลวตูผิดตีจนอပြောดาโกงูยามะยีบีกะเมี้ยนที่กาชื่ออย่าน้อยอย่าแม้ส่วนยินโทษๆပြောบีจนอไลทูเปจนอปีเกบาดีอี้คายะคู่นี่ทีมาจนอรู้ไอ้ชีตะเตะอูท้อเซญญีโกชิยาตะแมอีไอ้เบတွင်อภิထုတ်เยตะโกเด้หนีเลียอีเมียชาดีဟိုရင်ကျွန်တော်ငယ်စဉ်တောင်ကျိတ်ကလေးဘွားကသူတို့လင်မယားကိုစတင်တိကျွမ်းခဲ့သည့်အိမ်နေရာနေဆယ်တောင်မြတာကွာလိမ့်မည်ထင်ပါသည်အဖွားကြီးသည်ဘဝအနေတပတ်လည်လာခြင်းဟုဆိုရပေမည်အဖိုးကြီးခေါင်းချသွားသောနေရာကအိမေချသည်အခါကာလလျောက်စိတ်တုံ၍သွားပါပြီဤနေရာတွင်လွန်ခဲ့သောအခါကာလကအိမ်ခြေ၄၅လုံးမြရှိခဲ့ဘူးပါသည်။နောက်အကြောင်းမျိုးမျိုးကြောင့်တိမ်စီတိမ်စီပျောက်ရွသွားခဲ့ရာလွန်ခဲ့သော၅နှစ်ခန့်ကစပြီးတော့ဖြင့်ရင်းရွာပြင်ပတ်တွင်စတင်ထွက်နေခဲ့သူလင်းမြဤတိမ်သေးသာကြံခဲ့တော်သည်။ယခုကဤတိမ်သေးပင်မရှိတော့။ချမ်းမြေအလုံးသည်စိတ်တုံ၍သွားပါပြီ။ကျွန်တော်ဒီမကြသေးမီကမှလူသွားရက်စဲသွားတော့ခြေရာလမ်းကြောင်းပေါ်မှာတယောက်တည်းမတည့်ရက်လျက်ရှိပါသည်ရှစ်တူတော့ဖြင့်ရှစ်တူလို့တော့ဖြင့်မဖြစ်တော့ပါဝါဝေးတရန်ကစီလျက်နေပါပြီဥတော်ဆိုင်ကြီးအိမ်မြာကိုသာကျွန်တော်မျှော်ကြည့်နိုင်မှာတော့ဒီသစ်ဝါကရိယာဘာမှမရှိတော့ပါအီခါတို့မောင်းမုံထောင်းသွားခဲ့တော့မောင်းဆောင်ခြင်းနေရဝက်လူသွားတော့ဝက်လူခြင်းနေရဒါပဲမှတ်မှတ်သားသားမြင်ရပါတော့သည်ဤအရာတို့ပင်လဲယခုတမိုးကြပြီဖြစ်၍မိုးရေတို့ဖြင့်မြေကိုပို့စေမည်ဖျာကနောက်တစ်ခါကျွန်တော်ရောက်သွားလျင်တွေ့ရတော့မည်မဟုတ်ပါဦးထွန်စိန်သည်ဤလုံးမြေမှာဘာတွေယူသွားပါသနည်းဘာမျမယူသွားပါဘာတွေကိုထားခဲ့ပါသနည်းဘာတွေမှလည်းမထားခဲ့ပါဇလန်းလေးကတော့ဒီနေရာမှာပြီးဆုံးပါပြီရှင်နောက်ရက်တွင်မှလည်းစိတ်ဝင်စားကြကောင်းတဲ့မြမစာရေးဆရာများရဲ့စာပေမျိုးစားစုံလင်းကိုအတန်ဇလန်းအနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဇလန်းဆောင်မျောနားစင်အားပေးကြပါဦးရှင်နားဆင်ပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။တာယာအေးချမ်းတဲ့ဘွားလေးများပိုင်ဆိုင်နိုင်ကြပါစေရှင်။